မင်္ဂလာနနခင်ဖြစ်ပါစေ။ယနေ့နနေရဝတ်အတွက်ခေါင်းစဉ်ကတော့ထာဝရအသက်တာအတွက်မိမိရဲ့အသက်တာကိုပြောင်းလဲပါဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။အဓိကကြံချက်ကိုဘာမှတွေ့နိုင်လဲဆိုတော့မဿဲခဲ19အငယ်21ယေရှုကလည်းသင်သည်စုံလင်ခြင်းသို့ရောက်လိုလျင်သွားလော့ကိုယ်ဥစ္စာများကိုရောင်း၍ဆင်းရဲသောသူတို့အားပေးလော့ထိုသို့ပြုလျင်ကောင်းရင်ပုံ၌ဗန္နာကိုရလိမ့်မည်တို့ပြီးမှငါနောက်သို့လိုက်လော့ဟုမိန့်တော်မူ၏ဒီကြံချက်နဲ့အတူကျွန်တော်တို့လေ့လာသွားကြစို့ကိုသိတဲ့တငယ်ချင်းတယောက်ကိုချင်းကရတာကူညီရတာလှုပ်ဆောင်ပေးရတာအင်မတော်လွယ်ကူပါတယ်ဒါမဲ့ကိုမသိတဲ့ဒဇင်းတယောက်ကိုချင်းကရတာအင်မတမခက်ခဲပါတယ်သူတစ်ပါးကိုကျင်နာတာကတော့ဘုရားသခင်နှစ်သက်တဲ့အရာဖြစ်ပါတယ်ဟေဘခိုင်း73အငယ်1တမှာတမန်ကျမ်းစာကဘလို့ဖွင့်ဆိုထားလဲဆိုတော့အချို့သောသူတို့သည်ဧည့်သည်ကူကိုပြုသည်တွင်ကောင်းငင်တမန်တို့ကိုအမှတ်တမဲ့ဧည့်ခံကြ၏ဘုရားသခင်ကကျွန်တော်ရဲ့လှုပ်ဆောင်တဲ့အပေါ်မှာသိငယ်တဲ့အရာအစဘုရားသခင်ကဂရုစိုက်ပါတယ်ကျင်နာမှုပြတဲ့အခါမှာငငယ်ကြီးကြီးပြဿနာမရှိဘူးသို့တော်လဲကျွန်တော်ပြလိုက်တဲ့ကျင်နာမှုအပေါ်မှာရရှိလာတဲ့အကျိုးအဆောဆိုရင်အင်မတမကြီးပါတယ်တခါကျလို့ရှိရင်တန်ဖိုးတော့ဖျက်လို့မရပါဘူးတခါတခါဝီရီတော့ကျွန်တော်တို့ကိုတိုက်တွန်းမယ်နော်တခြားသောသူတွေကိုချင်းကပ်ဖို့အတွက်ကိုမသိတဲ့သူတွေချင်းကပ်ဖို့အတွက်ဝီရီတော့နှိုးဆော်တဲ့အခါမှာမကြောက်ပါနဲ့ဆူတောင်းပြီးတော့ရှစ်တိုးပါ။ဘာကြောင့်လဲဆိုတော့ဘုရားသခင်ကြီးကျွန်တော်နဲ့အတူရှိတယ်ဆိုတာသိဖို့ဖြစ်တယ်။အဲ့လိုမျိုးဘုရားသခင်အတူရှိတာသိပြီဆိုလို့ရှင်ဘုရားကကျွန်တော်တို့ကိုပြောဆိုနိုင်တဲ့စကားချင်းကပ်နိုင်တဲ့အရာကိုဘုရားရှင်ကပြင်ဆင်ပေးမှာဖြစ်တယ်။တစိမ့်နေနဲ့ပြောဆိုရတယ်၊သူများနဲ့စကားပြောဆိုရတာဒါသဘာဝပဲ။အမြဲတမ်းမခက်ပါဘူး။နော်။ဒါပေမဲ့တစ်ခါတည်းကျွန်တော်ရှက်တတ်တယ်။သတိနဲ့တက်ကြတယ်။ဒါမဲ့ကျွန်တော်အနာမှာသခင်ခရစ်တော်ရှိပြီးတော့ကျွန်တော်ကိုအစင်မြဲအားပေးနေပါတယ်။အဲ့တော့တီးဖို့အတွက်အဲ့ဒါကြောင့်ကျွန်တော်ကရှက်ဆရာမလိုဘူး။တတိရှိလေတာတတိရှိပြီးတော့ကျွန်တော်တပားသူမြောက်ကိုကျွန်တော်ချင်းကပ်ပြီးတော့သူတို့ကိုကူညီတယ်မဆတဲ့သူတို့နဲ့ပေါင်းသင်းဖို့အတွက်ဖြစ်တယ်။တစိမ့်တရံနေနဲ့ကျွန်တော်ချင်းကပ်တဲ့အခါမှာငါဘလို့ခံစားမလဲငါရဲပါမလားကိုယ့်ရဲ့ခံစားချက်ကိုပဲကျွန်တော်အာယုံမထားဘဲနဲ့ကိုချင်းကလေးလေးလူရဲ့ခံစားချက်ကိုကျွန်တော်တို့သတိထားဖို့အတွက်အာယုံထားဖို့အတွက်လိုအပ်ပါတယ်ကျွန်တော်တို့ရဲ့ကျင်နာတဲ့အပြုမူအဝတ်ကြည်မှုဟာဆိုလို့ရှိရင်ထာဝရအတွက်ပြောင်းလဲစေနိုင်တဲ့တကူဖြစ်ပါတယ်ဒါကြောင့်ဘုတပတ်သူများဘုမှာကျင်နာပါတပတ်သူများဘုမှာမေတ္တာပြပါတစိမ့်တရံနေတဲ့ကျွန်တော်တို့ပေါင်းသင်းပါဆက်ဆက်ပါချင်းကပ်ပါဖျားတဲ့ကျွန်တော်တို့ရှိတာမကဘဲနဲ့ကျွန်တော်ဘဝအတ္တတာပြောင်းလဲသွားမှာဖြစ်ပါတယ်။ထာဝရအတ္တကိုလည်းကျွန်တော်ရရှိမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်တယ်ကျွန်တော်တို့ယနေ့မိနစ်အတွက်ဆုတောင်းကြစို့။ကောင်းမွန်တဲ့ရှိတော်မူသောကျွန်တော်တို့ဖယနေ့မိနစ်အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့သိငယ်တဲ့အပြုမှုတစ်ခုအတွက်တပါးသူများနဲ့ချင်ကပ်တဲ့ခါမှာကိုရောပါရှိလျက်လှုပ်ဆောင်နိုင်သောအခွင့်ကိုပေးရတာမကဘဲနဲ့ကောင်းမြတ်တဲ့ကောင်းကြီးမြင်လာတဲ့ခံယူရရှိနိုင်သောခွင့်လည်းကိုရှင်ပေးသနာတော်မှာကျွန်တော်ရဲ့ဘဝအတ္တတာမှာလဲပြောင်းလဲခြင်းနဲ့ကောင်းမြတ်တဲ့အရာဖြစ်စေတော်မူပါကိုရရှင်တို့လည်းဆက်ကလုဆန်တဲ့သူများဖြစ်စေပါမိအကြောင်းမြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်